ုံမှန်အရာကျွန်တော်တို့အလုပ်ကတစ်ချိန်လုံးပြင်ထွက်ရတယ်ဟိုတကယ် crowd နဲ့ပရိသတ်လူစုလူဝေးနဲ့အဲပြီးတော့နေရာအမျိုးစုံအဲ့လိုအဓိကလောက်ရတဲ့အလုပ်ဖြစ်တဲ့အတွက်ရုပ်တရက်ဒီလို stay home ကာလရောက်သွားတဲ့အချိန်ကျတော့အသားကျဖို့တော့တော်တော်ကြိုးစားယူရတယ်ပထမတစ်ပတ်လောက်ကကိုယ့်ကိုအနာရတယ်လို့ခံစားရတယ်ဩအေးစေးပဲဟိုငါအခုမှပဲနားရတော့တယ်ပေါ့ဒါပေမဲ့တစ်ပတ်ဆယ်ရက်အလွန်ဆုံးပဲအဲ့နောက်ပိုင်းမှာကျတော့နားရတဲ့ feeling မျိုးမဟုတ်တော့ဘူးစိုးရိမ်လာတယ်အဲပြီးတော့ဟိုငါဒီလိုအိမ်ထဲမှာပဲနောက်ဘလောက်ကြာကြီးနေနေရမှာလဲဆိုတဲ့ဟာမျိုးဖြစ်လာတယ်ဆိုတော့အဲ့ဒီအချိန်မှာဟိုကိုယ့်ဘာကိုစိတ်လေးလေးအစဉ်ပြေပြေလေးဖြစ်ဖို့ရယ်ကိုယ့်အိမ်ထဲမှာကိုနေတာအသားကျဖို့ရယ်တော့အိမ်ကမိသားစုအကူအညီကအများကြီးလိုတယ်ဆိုတော့မိမရောနောက်သမီးရှိနေတာလည်းပါတာပေါ့သမီးကအများတန်းအဲ့လို24 hour အချိန်နဲ့ဟိုအဖေနဲ့အချိန်ပြည့်နေနေရတာသူ့မှာတိတ်မရှိဘူးဆိုတော့ကိုယ့်ဟာကို stay home ဖြစ်သွားတာအပျော်ဆုံးကသူပဲသူ့မှာ24နာရီလုံးအပြည့် schedule ကဖြည့်ထားတာတပါပြီးရင်ဘာလုပ်ရမလဲမိမိနဲ့ဘာလုပ်မလဲဖေဖေနဲ့ဘာလုပ်မလဲဆိုတော့အဓိကသူ့အပူအချိန်ပေးဖြစ်သွားတယ်အဲသူ့နဲ့ activities လေးတွေပိုလုပ်ဖြစ်တယ်နောက်တစ်ခုကတော့ရုပ်ရှင်တွေပိုကြည့်ဖြစ်တယ်သချင်းနာထောင်ဖြစ်တယ်ကိုဝါသနာပါတဲ့အရင်တော့ကအော်စိတ်ကူးပြီးတော့တစ်ခုတစ်ခုကိုပကြီလေးဆွဲကျင်တယ်လို့ဟိုစဉ်းစားတယ်ပကြီကားတကားပြီးဖို့ယာထားလိုက်ထားထားလိုက်အပွဲသွားလို့လိုက်ပြီးတော့မှဈေးလေးပြန်တင်လိုက်အဲကြတော့လေမုကတခါတည်းမဟုတ်တော့ပြီးသွားပြန်ဆွဲတဲ့အချိန်ကျတော့အဲ့လိုက်စိတ်ကူးထားတဲ့ဟာကိုမကြိုက်တော့တာအဲ့လိုမျိုးအများနဲ့ဖြစ်တယ်အခုကတော့အိမ်မှာပဲဆိုတော့တည်တည်ချာချာအချိန်ပေးပြီးတော့ကိုဝါသနာလေးလည်းနေတိုင်းဒီပါကိုအကောင့်ထဲပေါ်ပြစ်တာမရုပ်ပုံလေးလားအော်ကြိုက်တာပေါ့ကုပုံလေးကြီးအဲ့လိုမျိုးဆွဲပြီးရယ်ဆိုတော့လေကြိုက်တယ်အဲ့ဒီဟာလေးတွေကတက်တက်အဲ့ဒီကားလေးရှိတယ်တုံးလေးကားပြီးတော့အမကြိုက်တဲ့ကားအမကိုရဲ့ပုံမဟုတ်ဘူးအဲသူဆွဲတဲ့ကားအဲ့အမျိုးလေးလေးရှိတယ်ဟိုအကုန်လုံးတော့ဒါမဲ့ကိုလူဆိုတော့လေဘယ်တော့မှအားမရပါဘူးလေကနေတော့ကြံလေးပြီးပြတယ်အမသူကိုထင်တဲ့ဟာလေးပေါ့နော်ကိုကောင်းတယ်ထင်တဲ့ဟာလေးဆိုတော့ကြံပြီးပြတယ်ဝိုင်းပြီးတော့တူးတူးရောသူကတော့သူကဒီအရွယ်ရကြတော့လေအကုန်အထင်ကြီးတာဆိုအားလုံးကောင်းတယ်သူကလည်းလုံရင်အကုန်ကောင်းပြီးရင် तू ကသူအားလုံးလိုက်လုံးချင်တာသူ့အတွက်ပုံဆွဲဖို့ဆက်လေးတွေတတ်တတ်ထားပြီးလဲမဟုတ်ဘူးဒါအဖေကင်နဲ့အဲ့ဒီစုတ်တန်နေနဲ့အဲ့လိုကမ်ဘတ်စ်နဲ့အဲ့ဒီဆေးတွေကိုယူပြီး तू ကသူဘာပဲရှောက်ချစ်ချစ် तू လောက်အောင်မှ तू ကသူ့ကိုသူလုံတယ်လို့ထင်တာဆိုတော့အများတန်းတော့အဲ့လိုဘေးနာကနေလိုက်ရှုပ်နေရတာပါပဲအများကြီး तू ရှိတယ်ကိုကဒီမှာလေးနဲ့သူ့ဘေးလာမှရဲ့ဒီကိစ္စရဲ့သူ့ဘေးရပါတယ်ရှိအဲသူကအစကတည်းကဒီဟာမျိုးလေးသူအတိတ်ကလေပချီဆွဲပြစ်တာတော်တော်များတယ်တခြားအိမ်မှုကိစ္စကိုဘေးလာဆိုတော့လေအမကအဲ့လိုမျိုးကြီးလဲအရင်ဟိုအမလည်း management လောက်ပဲလုပ်တာ哦အဲဒီခါကျတော့အိမ်မှာကဒီအိမ်မှုကိစ္စကိုအမတို့အိမ်လုံသွားတဲ့အိမ်ညီမလေးကြီးလည်းရှိရဲ့ဆိုတော့လေအဲ့အလေးကတော့သူဘာမှမလုပ်ပြီးဖြစ်ဘူးအဓိကသူ့ဟာအတွက်ပဲအဲ့ပတိကားလေးတွေကိုတော်တော်ဆွဲလာနိုင်နေဆိုတော့ဒါလေးပြီးရင်ပြပွဲလေးတို့မှလှုပ်စေခြင်းနဲ့အဲ့ဒီအတွက်ကိုပိုကြိုးစားစေချင်တာသူလည်းလှုပ်ဖြစ်တယ်အဲ့လိုဒီနောက်ပိုင်းအိမ်မှုကိစ္စကတော့ကျွန်တော်လက်ရောင်ပို့တာအိမ်မှုကိစ္စကတော့ဟိုတိတ်ပြဿနာမရှိဘူးဘယ်တော့မှလည်းတိတ်မလှုပ်တတ်ဘူးဆိုတော့လေအခုလည်းမလှုပ်တတ်ဘူးဟုတ်တယ် तू ကအရန်နေတတ်တယ်အမကကြတော့ကိုကကိုတိုင်ပတ်နေရဟိုအိမ်ကအိမ်ဆောက်ပြီးပြီးချင်းကိုအိမ်ဆောက်ပြီးချင်းခဏနားမယ်နားတော့မယ်ဆိုချင်းမအဲ့လို stay home လို့မျိုးဖြစ်သွားတယ်ဆိုတော့လေကိုကជីလာတော့အသက်ရွယ်ជីလာတော့လေဟိုရေချိုးကန်းထဲမှာရေရှိလည်းမကြိုက်ဘူးရေချိုးကန်းမှာဆိုမှအဲ့ရေရှိလည်းမကြိုက်ဘူးအဲ့ဟာအစတစ်ချိန်လုံးအဲ့မှာတပြက်စီးလဲသူ့တောင်ပြောอยู่ပါအဲ့လောက်လည်းမလို့ပါဘူးတော့ဆိုတော့အိမ်ထဲမှာနေပြတ်သွားတော့လေအရင်ဆိုရင်တော့သူ့အမကသူ့အမကကိုပေးရတဲ့ဟာမျိုးလေးရှိရဲ့ဆိုတော့တခါလေဟိုမတော်ညမပြဖုံများရဲ့မလားအဲ့လိုဖုံလေးပါလေး TV စင်နေပါတွေပေါ်မှာရှိနေဆိုရင်တော့ကိုက neglect လုပ်နိုင်အခုကြောင့်လေဒဇက်မောက်လေးအဲ့ဒီအားလုံးရဲ့ focus energy အားလုံးကအဲ့ဒီပေါ်ကြီးမှာရောက်သွားရှင်းတာအဲ့ဒီမှာတစ်ချိန်လုံးဆိုတော့အိမ်တော့အမတော်တော်ရှင်းဖြစ်သွားတယ် stay home မှာ sorry ပါလဲလဲလာပါဘာကိုချော်လဲအခုရှင်းပြီးတော့လေဘိုင်းငနေပဲမှာဆက်ပြရင်းနဲ့
ဒါပွဲဆိုတဲ့သဘောကလေတနေရာမှာဟိုလူအများကြီးစုဝေးပြီးတော့လာကြည့်မှာပဲဟိုလောက်အောင်ညှတ်တာဟိုပြီးတော့ပကြီကားတွေရဲ့ပုံစံကကျွန်တော်အွန်လိုင်းပေါ်ကနေပြလို့ဟိုမှာ Facebook ပေါ်မှာ Instagram ပေါ်မှာဓာတ်ပုံမြင်ရတယ်ဒါမှမဟုတ်ဖုန်းနဲ့ပဲဗီဒီယိုလေးရိုက်ပြီးတော့မြင်ရတဲ့အမြင်နဲ့ဒီလိုအပြင်မှာနိုင်ရမှာမျက်စိနဲ့ကြည့်ပြီးခံစားရတဲ့အမြင်ကဘယ်လိုမှမတူဘူးအဲ့အရာသာအဲ့တော့ဟိုဒီကာလကိုတော်တော်ကြော်လွန်သွားပြီးတော့မှပဲလူများများ invite လုပ်နိုင်ပြီးတော့အဲ့လိုကာလတစ်ခုရောက်မှပဲလုပ်လို့အဆင်ပြေမယ်ဒါပေမဲ့ဟိုဒီကာလကဘယ်အချိန်မှန်းဟိုအရင်တော့မဝေးတော့ပါဘူးဒါပေမဲ့အဲ့ဒီအချိန်ကိုစောင့်နေတာထက်အခုအချိန်မှာပြချင်းမပြချင်းကနောက်တကန်လားကိုအချိန်လေးအိမ်မှာတကယ်ရှိနေတဲ့အချိန်မှာအရင်တော့စိတ်ပဲစိတ်ကူးနိုင်တယ်အခုအကောင့်ထဲပေါ်လို့ရသမျှကျွန်တော်အားလုံးအကောင့်ထဲပေါ်တယ်အရင်တော့ကျတော့ပကြီးကားတစ်ချက်ကိုဟိုကမ်ပတ်ပေါ်မှာစုပ်တံနဲ့စွဲတဲ့ဟာမဟုတ်သေးပဲနဲ့စာပြက်နဲ့ခဲတံနဲ့ကျွန်တော်စွဲတယ်အဲ့ဒီကမှဒီခဲနဲ့စွဲတဲ့ပုံစံမျိုးကိုချာကိုနဲ့စွဲတယ် color paper ပေါ်မှာ color pencil တွေ crayon တွေနဲ့စွဲတယ်အဲ့ဒီရပြီးတော့မှဟိုအခုဆိုတေချာကမ်ပတ်ဆဲစွဲတယ်ကမ်ပတ်ပေါ်မှာဟို acrylic painting လို့နောက်အခုဆို palette knife တွေနဲ့ knife painting တွေရောကျွန်တော် tutorial တွေကြည့်ဘူးထားတယ်လုပ်ကြည့်ခြင်းနဲ့မလုပ်ဖြစ်သေးတဲ့ကိစ္စအကုန်စွဲတယ်အဲ့တော့ဟိုဘလို့ပကြီကားပုံစံဆိုတဲ့တတမမမဟုတ်ဘူးကျွန်တော်ပကြီနဲ့ပတ်သက်တဲ့စွဲကြည့်လို့စမ်းသက်ကြည့်လို့ရသမျှကျွန်တော်အကုန်စမ်းသက်ကြည့်တယ်ဟိုစိတ်ကြိုက်တွေ့တာလေးလည်းရှိတယ်မကြိုက်တာလေးလည်းရှိတယ်ဟိုအဲ့ဒါကိုကျွန်တော်သိပြီးတော့ result ကဘာဖြစ်လာမလဲဆိုတော့တဲ့ငါဘာတွေလုံနိုင်လဲဆိုတဲ့ဟာလေးကိုပို့ပြီးတော့အချိန်ပေးဖြစ်တယ်ဆိုတော့ပြပွဲလေးတစ်ခုသာ exhibition လေးကိုပိုင်းလုပ်ခွင့်ရမယ်လုပ်လို့ရတဲ့အချိန်ကာလရောက်ပြီဆိုရင်တော့ကျွန်တော်လက်ထဲမှာအဲ့ဒီလိုပြခြင်းနဲ့ကျွန်တော်စမ်းသက်ထားတဲ့လုပ်ကြည့်ထားတဲ့ဟာလေးတွေကတော့အခုဆိုတော်တော်များများကိုရှိသွားပြီဟိုပုံစံမျိုးစုံပေါ့ဒီလိုခင်းနဲ့ဆွဲတဲ့ portrait ပုံတို့တွေလည်းရှိတယ်အဲတမီးပုံတို့အိမပုံတို့အဲ့လိုမျိုးပြီးတော့တကယ် landscape တွေလည်းရှိတယ်ဟိုတကယ် gallery နဲ့ပဲသူပေါ်ထားတဲ့ဟာတွေလည်းရှိတယ်နောက်အဲ့လို night painting လုပ်ထားတဲ့ဟာတွေလည်းရှိတယ်ဆိုတော့ကျွန်တော် category လေးတွေခွဲပြီးတော့ပေါ့ကောအော်နောက်တမျိုးက mini canvas လေးတွေလက်တဝါးစာလောက်ပဲရှိတဲ့ mini canvas လေးတွေပေါ်မှာဟိုဆုတ်တံသေးလေးတွေနဲ့ရအောင်ဆွဲတဲ့ဟာအဲ့ဒါလေးတွေလည်းကျွန်တော်50ကားတော့ရှိပြီအဲ့ဒါလေးလည်းကျွန်တော်လုပ်ကြည့်ထားတာရှိတယ်ဆိုတော့တော်တော်မျိုးစုံပါလေအင်းအေးစိတ်လာလေလေညီမတို့ပစီကန်းကိုလာလေအဲသူတို့နဲ့တော့ကိုတို့ဒီအိမ်စောက်နေတုံးကရယ်စောက်လို့ပြီးကန်ဒီလောက်ကရယ်အိမ်နဲ့ပတ်သက်ပြီးတော့ရိုက်ဖို့ပြောဘူးတယ်ဒါပေမဲ့အဲ့တော့အိမ်ကပစ္စည်းတွေကတေချာမရှင်းကစောက်လက်ပြီးကာစားလည်းဖြစ်တယ်ဆိုတော့အေးအေးစိစိလေးအထိုင်ကျသွားပြီဆိုရင်ပြောမယ်ဆိုပြီးတော့အခုထိမပြောဖြစ်တာအခုကအခုအတွက်အဲ့ဒီပကြီကန်းလေးတစ်ခုပါပေချာလောက်ထားဖြစ်တယ်ပကြီကားရင်းနဲ့ကိုပကြီဆွဲတဲ့နေရာပဲဘာမှကျန်တာမရှိတဲ့ကိုပိုင်ခန်းလေးပေါ့အဲ့ဒီအဲ့ဒါလေးလည်းကို gallery လေးလိုမျိုးလေးလောက်ထားပြီးတော့ဟောအဲ့မှာဆိုတော့ဘယင်အထက်တော့ပို့ပြီးတော့အာယုံဆိုင်နိုင်တယ်ဟိုပို့လဲတိတ်တိတ်စိတ်စိတ်နဲ့ကိုစိတ်ကြိုက် create လုပ်လို့ရတဲ့နေရာလေးလည်းရှိသွားတာအဲ့လိုအခုခံမှန်းကြည့်တော့ပြောလို့ရမယ်ထင်တယ်။ဘာလို့လဲဆိုတော့တချို့ဟာတွေကကျွန်တော်စွဲကြည့်တယ်မပြချင်ဘူး။အဲ့လိုမျိုးဖြစ်တဲ့ဟာတွေဆိုတော့တကယ်ကျွန်တော်တင်ပြီးတော့ပြလို့ရမယ်ကမ်ပတ်ရဲ့ကားကလည်းစေကားနဲ့ကား20ကျားတော့ရှိမယ်။ဒီပေပါနဲ့စွဲတဲ့ဟာတွေကတော့အများကြီးရှိတယ်ကျွန်တော်မှာတော်တော်များများရှိတယ်။အခုကိုပဲကျွန်တော်နဲ့ခင်တဲ့မိတ်ဆွေတငယ်ချင်းတွေကလည်းတချို့ online ပေါ်မှာတွေးလို့ကြိုက်လို့အဲ့လိုလှမ်းပြီးတော့မေးတာလေးတွေရှိတယ်တချို့ကြတော့လေအဲ့လိုကိုအိမ်မှာဓာတူယူကိုယူမယ်ဆိုပြီးတော့ပြောတဲ့ဟာရှိတယ်ကျွန်တော်ဒီနေ့အထိကိုပါကိုအဲ့လိုဈေးတစ်ခုမဘယ်ဆိုင်ကြီးကဘလောက်ဘယ်ဟာတော့အဲ့လိုမျိုးကျွန်တော်ဈေးမဖြတ်တတ်ဘူးအဲ့ဒါကြောင့်လေကျွန်တော်က exhibition လေးလုပ်ချင်တယ်ဆိုတာက gallery တွေမှာဒီလို show လုပ်နေကြ gallery တွေမှာဆိုရင်တို့ပါတို့အကဲဖြတ်ပြီးတော့တန်ဖိုးတစ်ခုဖြတ်တတ်တဲ့ price tag တစ်ခုရှိလာလိမ့်မယ်ကျွန်တော်ကကျွန်တော်ဆိုမရှိဘူးဘာလို့လဲဆိုတော့ဟိုကျွန်တော်ပါကျွန်တော်လည်းဘလောက်လို့ပြောရလောက်အောင်လဲမရေဘူးအမှန်တိုင်းပြောရင်အဲ့တော့ဝါသနာပါလို့ဒါလုံနေရတာပျော်လို့ကျွန်တော်လုံနေရဖြစ်တဲ့အတွက်လေဟိုဂျားတဲ့ကသတ်ပါတီတစ်ခုခုကဖေးဖြတ်တာမှဟိုအဆင်ပြေပဲထင်တယ်